အားလုံးမင်္ဂလာပါတူတူ channel နဲ့ပြန်လဲကြိုဆိုလိုက်ပါတယ်အခုကျွန်မရှင်းပြမယ်သင်ခန်းစာကတော့ပေါ့နော်အခုချိန်မှာတော်တော်များများဖြစ်နေတဲ့ပြဿနာတွေပေါ့နော်အဲ့ဒါဟာတော့ကိုဖိုးတန်းမှာရှိနေတဲ့ဓာတ်ပိုဖိုင်လေးပေါ့နော်ဥပမာစာဖိုင်ပဲဖြစ်ဖြစ်ဓာတ်ပိုဖိုင်ပဲဖြစ်ဖြစ်အဲ့ဒီဟာလေးကိုကိုကွန်ပျူတာထဲကိုခြိုင်းလိုက်တဲ့အချိန်မှာဖွင့်လို့မရတဲ့ပြဿနာလေးအဲ့ဒီဟာလေးတွေကိုအဲ့ဒီဟာလေးဖြစ်နေတာကိုကျွန်မကဘယ်လိုစိတ်လုပ်ပြီးတော့ဖွင့်လို့ရမလဲဆိုတဲ့အကြောင်းကိုရှင်းပြသွားမှာဖြစ်ပါတယ်။အဲ့ဒီဟာလေးကိုမရှင်းပြမီကျမရဲ့ video file လေးကိုလည်း like and share subscribe လေးနေဖို့မမေ့ကြပါနဲ့အောင်နော်။ Okay အဲ့ဒီဟာအတွက်ကျမတို့ကကိုဖိုထဲမှာရှိနေတဲ့ဓာတ်ပိုဖိုင်လေးပေါ့နော်အဲ့ဒီဟာလေးကိုကိုကွန်ပျူတာထဲမှာဖွင့်လို့မရတဲ့အတွက် Snipping Tool ဆိုတဲ့ဒီမှာ Snipping Tool ဆိုတဲ့ software လေးကိုအသုံးပြုပြီးတော့ JPEG file ကိုပြန်ဆေ့ပြီးတော့ဖွင့်လို့ရအောင်လုပ်တဲ့အနည်းအကြောင်းကိုကျွန်မကရှင်းပြသွားမှာဖြစ်ပါတယ်ပထမအဦးဆုံး Photoshop လေးကိုတစ်ချက်ဖွင့်လိုက်ပါOkay Photoshop ကိုဖွင့်လိုက်တာနဲ့ကျမတို့ကခုနကဖိုးထဲမှာကူးထားတဲ့ file လေးပေါ့နော်အဲ့ဒီဟာလေးကိုကျမတို့က Photoshop မှာဖွင့်မှာပေါ့နော်အဲ့ဒီဟာလေးကိုဒီ file လေးပေါ့ဒီဟာ file လေးကိုကျမ open နဲ့တစ်ချက်နှိပ်လိုက်ပါ Okay အဲ့ဒီဟာဆိုဖိုးထဲမှာကူးထားတဲ့ tab file လေးကဖွင့်လို့မရပါဘူးပေါ့နော် problem princess JPEG data ဖြစ်နေတာပေါ့နော် Okay အဲ့ဒီဟာလေးကိုကျမတို့ကဖွင့်လို့ရအောင်အတွက်ကြောင့်Snipping Tool ဆိုတဲ့ software လေးကိုတိုးပြီးတော့ကျမတို့ကဖွင့်လို့ရအောင်လုပ်မှာဖြစ်ပါတယ်။ Okay အဲ့ဒီဟာလေးအတွက်ကျမတို့ကခုနကဖိုးထဲမှာရှိနေတဲ့ကူးထားတဲ့ file လေးပေါ့နော်အဲ့ဒီဟာလေးကို double click တစ်ချက်နှိပ်ပြီးတော့ open with ဆိုတဲ့ဒီဟာလေးနဲ့ဖွင့်မယ်ပေါ့နော်။ Okay အဲ့ဒီ file လေးပေါ့နော်အဲ့ဒီ file လေးကိုကျမတို့က Snipping Tool ဆိုတဲ့ဒီမှာ Snipping Tool ဆိုတဲ့ software လေးကိုအသုံးပြုပြီးတော့ JPEG ဆိုပြီးတော့ file လေးကိုပြန်စိမ့်မှာဖြစ်ပါတယ် Okay Snipping Tool လေးကိုတစ်ချက်နှိပ်လိုက်ပါ double click တစ်ချက်နှိပ်လိုက်ပါ Okay အဲ့ဒီကိုနှိပ်လိုက်တာနဲ့သူကမှွေလေးပေါ်လာတာပေါ့နော်မှွေလေးပေါ်ဒီမှာအပေါင်းလက္ခဏာဖြစ်နေတဲ့နေရာကနေပြီးတော့ကိုယူမဲ့စာမှတ်ပေါ့နော်အဲ့ဒီဟာလေးကို double click တစ်ချက်နှိပ်ပြီးတော့ဆွဲလိုက်ပါဒီမှာကိုယူချင်တဲ့နေရာဒီ Okayကိုလိုချင်တဲ့စာလေး file လေးအကိုလိုပြီးဆိုရပြီဆိုရင် mouse double click ကိုတစ်ချက်ကိုလှော့လိုက်ပါလှော့လိုက်ပြီးတော့အဲ့ဒီဟာမှာကျမတို့က save shipping အဲ့ဒီဟာလေးမှာ save လေးကိုတစ်ချက်နှိပ်လိုက်ပါ Okay အဲ့ဒီဟာကိုကွန်ပျူတာထဲမှာပြန်ဆေးမှတ် file ပေါ့နော် Okay အဲ့ဒီဟာမှာကျွန်မက desktop ပေါ်မှာအဲ့ဒီ folder file လေးထဲမှာအတွက်ကြောင့် file လေးကိုတော့တစ်ချက်ပြောင်းလဲမှာဖြစ်ပါတယ်001ပေါ့နော် Okay ပြီးတော့ save ဒီမှာ save အထိုက်ဒီ JPEG file ဖြစ်နေရမှာဖြစ်ပါတယ်နော် Okay ဒီမှာတစ် save တစ်ချက်နေပြီးတော့ကျန်တဲ့ဟာအကုန်လုံးကိုပြန်ပေးလိုက်ပါ Okay ပြန်ပြီးတော့ Photoshop file ကိုပြန်ဖွင့်မှာဖြစ်ပါတယ် Okay ပြီးတော့ခုနက file ကနေပြီးတော့ openကျွန်တော်တို့ခုနကစေထားတဲ့ file number က001ပေါ့နော်အဲ့ဒီဟာလေးကိုပြန်ဖွင့်မှာဖြစ်ပါတယ် Okay အဲ့ဒီဟာဆိုရင်ခုနကဖွင့်လို့မရတဲ့ file လေးတွေကဖွင့်လို့ရပြီဖြစ်ပါတယ်အဲ့ဒီဟာဆိုရင် Photoshop မှာကိုလိုချင်တဲ့ဟာလေးကိုပြင်ပြီးတော့ print ထုတ်လို့ရပါပြီ Okay ကျွန်မရဲ့ video file လေးကိုစာနဲ့ဆိုတိကြည့်ရှုပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ရှင်ကျွန်မရဲ့ video file လေးကိုလည်း like and share subscribe လေးလုပ်ဖို့မမေ့ကြပါနဲ့ဦးနော်အားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်